Yang undang temu ni, cuma bukan ye dah yang siapa. Siapa tak ikut ni? Tiap demo itu cuma hebat ni. Siapa hoja atau di mana yang tiang yang tu? Najib mata neng mayang. Berenang ya tu mana dah buat? Niwa siapa maru a niya tua? Cukup raya bangun tu. วิมุตติญาณตตนะโกอีกုံတော်တို့နဲ့ပြည့်စုံတော်မူသောကြောင့်လူလောကနတ်လောကယမလောကလောကသုံးတွင်ဗုဒ္ဓကွင်တွင်ပုံစံဖွေးရှာညာတော်လဲတမန်တန်ဗုဒ္ဓမြတ်စွာဘုရားနဲ့တူသောဤကုံနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ရှာဖွေကြည့်တော်မြတ်စွာဘုရားမှတပါးမရှိဘူးဒါကြောင့်လောကသုံးဝင်ဗုဒ္ဓကွင်တွင်ကုသံပွေရှာတော်လဲမြတ်စွာဘုရားသီတာနှင့်အမြတ်ဆုံးသောမြတ်စွာဘုရားဖြစ်တယ်ညဗုဒ္ဓ၏ဟောကြားတော်မူသောတရားတော်ဒီလည်းပဲသီလဂုဏ်နဲ့ပြည့်စုံစေသောတရားတော်တွေဖြစ်တယ်သမာဓိဂုဏ်ကိုရရှိစေရသောတရားတော်တွေဖြစ်တယ်ပညာဂုံတို့ကိုပြည့်ပြည့်စုံစေတတ်သောတရားတို့ဖြစ်တယ်ဝိမုတ်တိလွတ်မြောက်မှုရရှိခံစားစေနိုင်သောတရားတို့ဖြစ်တယ်ဝိမုတ်တိညာနာတသနာလွတ်မြောက်ကြောင်းအကျင့်ကောင်းနဲ့ပြည့်စုံတဲ့တရားတို့ဖြစ်သောကြောင့်လူပြည်မှာရှိသောတရားနတ်ပြည်မှာရှိသောတရားဗြဟ္မာပြည်မှာရှိသောတရားလောက၃ပါးမှာတရားပေါင်းစုံများစွာရှိတော်လည်းပဲမြတ်ဗုဒ္ဓဟောကြားသောတရားတော်သည်သာလျှင်အကောင်းဆုံးအတားဆုံးအမြတ်ဆုံးသောတရားတော်ဖြစ်တယ်မြတ်ဗုဒ္ဓ၏ဟောကြားသည့်အတိုင်းဆုံးမှကိုနာဂမတ္တလိုက်နာကျင့်ကြံကြကုန်သောဧကတာဝကမဟာတာဝကအတိတ္တ၈ချက်မနက်တည်သောပုဂ္ဂိုလ်လေးယောက်ဖုံးနဲ့တည်သောပုဂ္ဂိုလ်လေးယောက်ရှိရောက်သောပရမတ္ထအရိယတန်ခါတိခအတိခတန်ခါတော်များသည်သီလဂုဏ်နဲ့ပြည့်စုံကြတယ်။သမာဓိဂုဏ်နဲ့ပြည့်စုံကြတယ်။ဝိမုတ်တိဂုဏ်နဲ့ပြည့်စုံကြတယ်။ဝိမုတ်တိညာနာသာသနာဂုဏ်တို့နဲ့ပြည့်စုံတော်မူကြလေသောကြောင့်လူလောကစัจ java ရိမေမန္တမေတမတအကြီးဝန်ကြီးချုပ်ကြီးမဲဧကရကြီးပင်ဖြစ်တဲ့ကစားလူလောကမှာမြတ်စွာဘုရား၏ဒိဋ္ဌတန်ဃာတော်များနဲ့တူသောပုဂ္ဂိုလ်ဆိုတာမရှိပါဘူးနာလောကမှာလည်းပဲ
ညာစာဖြာရေတတိတာတန်ဃာတော်များနဲ့တူသောဤကုန်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဆိုလို့ရှားမတွေ့နိုင်ပါဘူး။ဒီမှာလောကမှာရှားပြန်ရင်လည်းပဲဤအတူပင်လေးရဲ့ညာဗုဒ္ဓ၏တတိတာတန်ဃာတော်များနဲ့တူသောခေါင်းကျေးဇူးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်မရှိသည့်ဖြစ်သောကြောင့်လောကတွင် အမြဆုံးသောတန်ဃာတော်ဤသို့လည်းအမြဆုံးဖြစ်တော်မူသောဘုရားဒီဝုသောအမြဆုံးယရဏတရားဒီဝုသောအမြဆုံးယရဏသံဃာဒီဝုသောအမြဆုံးယရဏယရဏမြသုံးပါးတို့ကိုအယုအသေးအလေးအမြလက်စုံမိုးရွှေရှေခိုးပူဇော်ဖုံမြောင်းမှန်လျှောက်ကရောယာသောကောင်းမှုကုသိုလ်ကံစေရနာတို့ကြောင့် မိမိရဲ့ခန္ဓာနာဖြစ်ပေါ်တတ်သောဘေးကံအန္တရယံသွေးသွေးဟူသည်မြတ်တို့သည်ကင်းစင်လွင့်ပြောက်လျက်ဘေးကသိယံခသိအမေခသိကြောင့်ကြခသိဆိုရင်ခသိပြဝရခသိတို့မှကင်းငြိမ်းကြကုန်သည်သာဖြစ်၍ဒါလည်းအလိုရှိရတောင့်တအမြမအတ္တောလောကီချမ်းသာဒုက္ခဟူသည်မြတ်လည်း ချမ်းသာမြဆောင်းသာမြအရာရာပြည့်ပြည့်စုံအောင်မြင်ဖြစ်ထွန်းတုတ်တဲ့စီပင်ပြန့်ပွားကြီးမာသောကောင်းကျိုးချမ်းသာဒုက္ခတို့ကိုရရှိခံစားကြကုန်ပြီ၍လောကီချမ်းသာပြည့်စုံယုံမြမကထုတ်တဲ့လွန်ကဲပုံမြတ်သောဘယ်ချမ်းသာနဲ့မြနိုင်ကြ၍မြနိုင်သောဥပမာပေး၍လည်းမြနိုင်ကောင်းသော တခါတပွားတလေးမြပင်လေရရှိခံစားခဲ့မှုသည်ခြင်းမရှိသောလောကုတ္တရာချမ်းသာဖြစ်သည့်မေချမ်းသာ၄ပါးဖို့ချမ်းသာ၄ပါးနိဗ္ဗာန်စွာသောကိုယ်ပါသောလောကုတ္တရာတရားတို့တရားမြချမ်းသာတာကြည့်ကိုလည်းပဲဤဘဝ၌ပင်လျှင်အလိုရှိကြရာကအလိုရှိကြသည့်အတိုင်းကြံ့ကြံ့ကြိုးစားပွေရှာစီဟု အားထုတ်ကြသောအခါတို့တွင်မပင်မပန်းချမ်းချမ်းသာသာချမ်းသာမမလန်းလန်းပြပြဝန်းသာဝမြတ်ဒုက္ခပတိပဒါခိဗ္ဗဒိညာနိယဖြင့်ပူရိမျက်မှောက်ရရှိခံစားနိုင်ကြကုန်သောသူတော်ကောင်းကြီးများဖြစ်ကြပါစေ။ ထာသာသောဤရာဘုဖြစ်ညတ်ကြစွာသတင်းသုံးပြီးတော့တရားတို့ကိုနာယူနိုင်ကြပါလေ။အာယုတ္တချာစိတ်မလွန်ပါပဲနဲ့အတာရမျက်စိကံမျက်စိကိုပေးပြီးတော့ဉာဏ်မျက်စိဖွင့်သစ္စာတရားနာဖြင့် ธรรมเตียะတွေကိုနိုင်နိုင်ကြပါပြီ။ဒီနေ့ဘောမဲ့တရားကတော့မာပါတယ်။တရားကောင်းစင်ကပါတယ်လေ။မာပါတယ်။လောကပြောတဲ့စကားတွေပါပဲ။မာပါတယ်ဆိုတာစကားလေးကိုသုံးသပ်ကြည့်လိုက်တော့ မာရာဟုလဲမာရာဟုမာပါတယ်လို့ပြောလိုက်တဲ့အတွက်ကြောင့်မာရာဟုမာမှန်သိသွားတဲ့သဘောပေါ့နော်မှန်ပါဗျာနောက်တောင်းပန်တဲ့သဘောလေးလဲပါပဲဟုတ်လားမှန်ပါဗျာမာပါတယ်အဲ့ဒါကိုသချင်းဆိုလိုက်တဲ့ပုဂ္ဂိုလ်များကတော့ပူလို့နားထောင်ကောင်းတာပေါ့မာမိတိဝန္တာကြေယာကြေကြောင်းတောင်းပန်ခြင်းအဲ့ဒါကြားဘူးလေ မှန်ပါဗျာမှန်ပါဗျာအင်္ဂလိပ်လိုပြောရင်ပါလဲ sorry ကောမှန်ပါဗျာမှန်ပါဗျာတောင်းပန်တယ်မှန်ပါဗျာဘာလို့မားကုန်တာလဲအားလုံးဘုဒ္ဓရှင်ဟူသည်မြတ်အကုန်မားပါပဲမှန်ပါဗျာမားဘူးလားမှန်ပါဗျာဘုဒ္ဓရှင်ဟူသည်မြတ်မားပါဗျာမှန်ပါဗျာဥပမာလေးနဲ့ပြေးမယ်ကျမ်းမာကြီးတကောကျက်ဆယ်ဥ
ဥဆယ်ဥဥပြီးတော့ဝတ်တယ်ဗောမှန်ပါဗျာသူရဲ့ဘက်အောက်ထဲကသူဥထားတဲ့ဥတွေဆိုတော့သူကလေးလို့အမှတ်ပြီးတော့ဟောက်အောင်ဒီဓာရီကိုပြီးအနှွေးဓာအပူဓာတွေပြီးပြီးတော့ဝတ်ရှာတယ်နော်ဟုတ်ပါဗျာဩဒီကျမကြီးကိုမွေးယူထားတဲ့ပိုင်ရှင်ကကျက်တွေလည်းပေါက်ခွာလာတာတွေများပြီဘယ်လေးလဲမွေးအောင်မှာပဲဆိုပြီးတော့ကျမကြီးရဲ့ဘိုက်ကရင်ဥအောက်ကရှိတဲ့ကျက်ဥတွေကိုယူကျက်ဥကိုလက်ဥတွေထည့်ထားလိုက်တယ်မမပါဗျာကျမကြီးကတော့ငါဥပဲလို့မမှတ်သားဘူးလားမှန်ပါဗျာဒါပေမဲ့လည်းငါဘိုက်အောက်ကနိုင်လိုက်ထုတ်လိုက်နိုင်လိုက်ထုတ်လိုက်ပြီဟာငါဥပဲနေမှာပဲလို့ကျက်မကြီးကတော့ဒီတိုင်းပဲမှတ်မနေဘူးလားမှန်ပါဗျာသူဥပဲသူဥထားကြတာကိုမှန်ပါဗျာအဲ့တော့သူဥထားတော့သူဥပဲလို့ပဲမှတ်နေရှာတာပေါ့နော်မှန်ပါဗျာဇေကြီးနဘဲကြီးနဲ့ပဲငါကလေးတွေပေါက်လာလိမ့်မယ်ငါကလေးတွေပေါက်လာလိမ့်မယ်ငါအားကိုးရမယ်ငါသမီးလေးတွေလားငါတောင်းလေးတွေလားဆိုတော့မေတ္တာတွေပို့ဟုတ်လားမှန်ပါဗျာအစာလည်းမစားနိုင်ဘူးရေလည်းမတောက်နိုင်ဘူးဒီနေ့ကမှတစ်ချိန်လောက်ကလေးဆင်းပြီးတော့ရေတော့နိုင်ပေါင်းများစွာနေညမပြငါသားလေးတွေငါသမီးလေးတွေပောက်ပါစေရက်ကျက်လာကြပါစေအတောင်လေးတွေပေါ်လာပါစေနှုတ်သီးလေးတွေပေါ်လာပါစေခြေတော်ကလေးတွေတမ်းမာပါစေဆိုပြီးတော့ပောက်ခွားနှားပါစေဆိုတဲ့မိခင်ရဲ့မေတ္တာနဲ့ဥလိုက်တာဝတ်လိုက်တာရက်20ကျော်တလလောက်ကြတဲ့အခါပေါက်ပါလေရောမှန်ပါဗျာတကောင်ပြီးတကောင်ပေါက်လာကြတာဟာငါဘိုက်အောက်ခပေါက်လာတဲ့ငါဝတ်တဲ့ကလေးတွေပဲငါသမီးငါသားလို့မမှတ်နေဘူးလားမှန်ပါဗျာဒါပေမဲ့နှုတ်အမေကြီးဖြစ်တဲ့နှုတ်သီးနဲ့ကလေးတွေရဲ့နှုတ်သီးနဲ့တူရဲ့လားမှန်ပါဗျာအမေကြီးရဲ့ခြေထောက်နဲ့ကလေးတွေရဲ့ခြေထောက်နဲ့ကတူရဲ့လားမတူပါဘူးခင်ဗျာဒါပေမဲ့ကျက်မကြီးတော့ဟောကံမကောင်းရှာလို့နှုတ်သီးပြားသွားတာတဲ့ဟုတ်ရဲ့လားမှန်ပါခင်ဗျာငါလိုကံမကောင်းရှာလို့ခြေထောက်တွေတစ်ခုနဲ့တစ်ခုဆက်မိရှာတာတကယ်တော့ငါသမီးပဲမှန်ပါဟုတ်ရဲ့လားမှန်ပါခင်ဗျာဒါတော့ငါသားလေးတွေပဲလို့မြုံတွေကနေခေါ်ချတော့တာပေါ့အောက်မှာရှာခြေောက်ကလေးနဲ့ရဲပြီးတော့ပတောပတောနဲ့သမီးတွေလာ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 အမိကျွေးတဲ့ဓမ္မစားစရာလေးတွေရှိရဲ့ပေါ့စားကွယ်တောက်ကွယ်ตายလာလာကြတာပဲစားစရာမရှိတော့ဤကံကြီးကျွေးတဲ့နေရာမှာစားတာပေါ့ဒီလိုနဲ့ဟိုရှာကျွေးဒီရှာကျွေးနဲ့ရည်တသွင်းသွင်းစီးတဲ့စံကြောင်းလေးကိုရောက်သွားတဲ့အခါကျတော့သူ့တဘာဝသူ့ကိစ္စအတိုင်းဘဲလေးတွေကရည်နဲ့တွေ့တော့ရည်ဆင်းတော့ရအောင်သားတို့သမီးတို့လမ်းလမ်းလားလို့စံကြောင်းလေးခေါ်ချသွားစံကြောင်းလေးလည်းရောက်တော့ဘဲဆိုတဲ့အမျိုးကကုန်းမှာကျက်စားတာနဲ့ပြီးတော့ရည်ထဲမှာကျက်စားတဲ့တဘာဝကိုမှန်ပါဗျာရည်ထဲမှာပင်လည်းပျော်ပြီးတော့ဤထဲမှာကောင်းလေးငုံလာအပေါ်ကိုထောင်းလိုက်သားတို့ဤအေးပတ်မဲ့တက်ခဲကဘာဘောကခေါ်တယ်နော်မှန်ပါဗျာအပေါ်ကိုတက်ခဲအပေါ်ကိုတက်ခဲသမီးတို့တက်ခဲဤပတ်မဲ့ဤပတ်မဲ့ခေါ်လို့မရမှန်ပါဗျာနောက်ဆက်ပြီးတော့သွားပြီးတော့အောက်ကိုကြီးစမ်းချောင်းလေးကိုဆင်းလိုက်ပြန်စမ်းချောင်းဆင်းပြီးတော့အပေါ်ကိုခေါ်တက်ပြန်မတက်ပြန်ဘူးအဲ့လိုနဲ့တက်လိုက်ဆင်းလိုက်တက်လိုက်ဆင်းလိုက်နဲ့မေကြီးခင်ဗျာဟာအေးပါပြီးတော့နောက်ဆုံးတော့ထေသွားဆက်မမမမဘယ်လိုထေသွားလဲဆိုရင်ငါသားငါသမီးလို့မှတ်ပြီးတော့ထေသွားတာပဲမဟုတ်လားမမပါဗျာနှုတ်သီးပြတာလည်းပဲကာမကောင်းချလို့ငါအမေနဲ့မတူတာဟုတ်ရဲ့လားမမပါဗျာငါသမီးလို့ပဲမှတ်နေတာမဟုတ်လားမမပါဗျာငါသားလို့ပဲမှတ်နေတာမဟုတ်လားမမပါဗျာเออฉีดอกโกจิเปญโนแลดีใต้เนี่ยฉีดอกคลีนี่แหละแซ่เยแซ่เยอปยาไลจีขึ้นนี่แหละตลอดแล้วเป้ดาเนี่ยฮะตรุก็มวยกระเนี่ยปาละเลยสุดาตะเกเรางาอุบิเป้เลยงาวดตาเป้งาหาดิเป้ลูกมะมะเนชาอูล่ะไม่ใช่ครับ
အဲ့တော့တဘာဝတရားကမတူညီတော့လည်းပဲငါပစ္စည်းလို့ပဲမှတ်နေကြတာနော်မှန်ပါဗျာငါဟာလို့ကြည့်တယ်ပဲမှတ်နေကြတာမဟုတ်လားမှန်ပါဗျာအဲ့တော့စံကြောင်းလည်းခေါ်ချသွားပြန်တော့လည်းပဲသူတဘာဝသူဘဲတို့ရဲ့တဘာဝကျက်ဆက်ရစမ်းရည်ထဲမှာနေကြဒါပေမဲ့လည်းဒါဘဲမဟုတ်ပါဘူးငါကလေးမဟုတ်ပါဘူးလို့မှတ်တလားမှန်ပါဗျာအဲ့ဒီမှာသူ့မှာငါကလေးပဲငါကလေးပဲဆိုတော့တန်ရုံးစင်နေမတွေ့နေဘူးလားတွေ့ပါရဲ့ဗျာတန်ရုံးစင်တွေ့ရင်လို့တွေ့ရလားကိုကလေးမတ်မားလို့လားကိုကလေးမတ်ပါဘူးဗျာကိုကလေးလို့မတ်တာဟုတ်ရဲ့လားမှန်ပါဗျာနောက်ဆုံးကတော့ငါသားလေးငါသမီးလေးကိုတန်ရုံးစင်သမှုတရားတွေအကြောင်းပြုပြီးတော့တက်လိုက်ဆက်လိုက်တက်လိုက်ဆက်လိုက်တော့မိကြီးခင်ဗျာအေးပတ်ပြီးတော့မသေးသွားဘူးလားသေပါဗျာသူရဲ့တည်တာလည်းပဲဆွဲလန်းလို့ငါလို့မှတ်လို့ဟုတ်ရဲ့လားမှန်ပါဗျာအဲ့ဒီအကြောင်းပြုပြီးတော့မှယောဂရပြီးအေးပတ်ပြီးတော့တည်ရှာတာမှန်ပါဗျာအေးဒါကဥပမာပေါ့နော်မှန်ပါဗျာကောင်းပြီဒီခန္ဓာကြီးကြည့်ကြစို့ရုပ်ခန္ဓာရဲ့နာမ်ခန္ဓာရဲ့ဘာရဲ့လဲရုပ်ခန္ဓာရဲ့နာမ်ခန္ဓာအထေရေတရားတွေတန်တန်တွေဘလို့ပဲကွဲပြားတော်လည်းပဲဘယ်ဘယ်အထေကိုကြည့်ကြည့်ဘယ်တရားကိုကြည့်ကြည့်ဘယ်ခန္ဓာကိုကြည့်ကြည့်မာရဲ့သဘောလေးကလွဲပြီးတခြားရှိသလားမရှိပါဘူးခင်ဗျာပုဂ္ဂိုလ်တ attva စမ်းတွေ့တာလားမာသဘောပြော့သဘောစမ်းတွေ့တာလားမာသဘောပြော့သဘောစမ်းတွေ့တာပါခင်ဗျာမာသဘောပြော့သဘောဆိုတာတခြားလားပထူရုပ်လားမရှိပါဘူးခင်ဗျာအဲ့တော့ပုဂ္ဂိုလ်တ attva တွေ့တာလားပထဝီရုပ်တွေ့တာလားပထဝီရုပ်ပါဗျာပူတဲ့သဘောအေးတဲ့သဘောညာနဲ့စမ်းကြည့်လိုက်ခန္ဓာမှာမရှိဘူးလားရှိပါတယ်ဗျာတန်တန်ကွဲကျင်ကွဲမယ်ပူတဲ့သဘောကကွဲလားမရှိပါဘူးဗျာပူတဲ့သဘောအေးတဲ့သဘောကမကွဲဘူးနော်မှန်ပါဗျာအထေရာကွဲကျင်ကွဲမယ်တန်တန်နာကွဲကျင်ကွဲမယ်အယောင်နာကွဲကျင်ကွဲမယ်ပူသဘောအေးသဘောကကွဲလားမရှိပါဘူးဗျာဟေ့ပူသဘောအေးသဘောကအရှိတရားမှန်ပါဗျာပူသဘောအေးသဘောကအရှိတရားပါဗျာပုဂ္ဂိုလ်တ attva ကမရှိတရားမှန်ပါဗျာအဲ့တော့ပုဂ္ဂိုလ်တ attva ရှိတာလားပူသဘောအေးသဘောရှိတာလားပူသဘောအေးသဘောရှိတာပါဗျာကောင်းပြီလှုပ်ရှားထောက်ကန့်တတ်တဲ့ဝါယောဘာရလဲလှုပ်ရှားယခုလိုရနိုင်တာတခြားလားဝါယောကြောင့်လားဝါယောကြောင့်ပါဗျာယခုလိုထိုင်နေတာတခြားကြောင့်လားဝါယောကြောင့်လားဝါယောကြောင့်ပါဗျာဝါယောကြောင့်နော်မှန်ပါဗျာစကားပြောနိုင်တာတခြားကြောင့်လားဝါယောကြောင့်လားဝါယောကြောင့်ပါဗျာဝါယောကြောင့်အဲ့တော့ပုဂ္ဂိုလ်တ attva တွေ့တာလားဝါယောကိုတွေ့တာလားဝါယောကိုတွေ့တာပါဗျာအထေကိုတွေ့တာလားသဘောကိုတွေ့တာလားသဘောကိုတွေ့တာပါဗျာအယောင်ကိုတွေ့တာလားသဘောကိုမြင်တာလားသဘောကိုမြင်တာပါဗျာသဘောမြင်ဖို့အရေးကြီးတယ်နော်မှန်ပါဗျာဒီတော့တေဇောလည်းသဘောပဲမြင်ရမှာနော်မှန်ပါဗျာဒီတော့ပထဝီလည်းပဲမာသဘောပြော့သဘောသူလည်းသဘောပဲမြင်ရမှာမှန်ပါဗျာသဘောကိုမာသဘောပြော့သဘောဟုတ်လားမှန်ပါဗျာပူသဘောအေးသဘောဟုတ်လားမှန်ပါဗျာထောက်ကန့်တဲ့သဘောလှုပ်ရှားတတ်တဲ့သဘောသဘောကိုပြောတာနော်မှန်ပါဗျာပုဂ္ဂိုလ်တ attva ပြောတာလားသဘောကိုပြောတာလားသဘောပြောတာပါဗျာဖွဲ့စည်းသဘောယူစည်းသဘောအဲ့တော့ဘယ်အထည်ကြည့်ကြည့်ဖွဲ့စည်းထားတာမရှိဘူးလားရှိပါတယ်ဗျာဘယ်တဏ္ဏကြည့်ကြည့်ဖွဲ့စည်းထားတာဒီကြည့်တယ်ပဲနော်မှန်ပါဗျာဖွဲ့စည်းတတ်တဲ့သဘောဖွဲ့စည်းထားတဲ့သဘောလေးကိုမမြင်နိုင်ပဲနဲ့အထည်ကိုမြင်ကြတာတကားတို့မှန်ပါဗျာမြင်ရမှာကဖွဲ့စည်းတဲ့သဘောကိုမြင်ရမှာနော်မှန်ပါဗျာအထည်ကတော့ဆန်းလားမဆန်းပါဘူးအဲ့ဒီအထည်ကိုမြင်အောင်ဘာနဲ့ဖွဲ့ရတာလဲအာဘောနဲ့ဖွဲ့ရတယ်ဖွဲ့ရလားမှန်ပါဗျာအတုံးဖြစ်နေတာတခြားလားအထည်ကြောင့်အဲ့အတုံးဖြစ်နေတာတခြားလားဖွဲ့တဲ့သဘောကြောင့်လားဖွဲ့တဲ့သဘောကြောင့်ပါဗျာဟောင်းပြီခွက်ထဲမှာညီခဲတုံးလေးတွေဖြတ်ထားတယ်အဲ့တော့လောကသမုဒ္ဒိတော့ရေခဲတုံးပေါ့မှန်ပါဗျာတကယ်တော့အဖွဲထားတဲ့အာဘောဖွဲ့လားမှန်ပါဗျာဘာမြင်ရမှာလဲဖွဲ့ဖွဲ့တဲ့သဘောအာဘောရဲ့သဘောကိုမြင်ရမှာနော်မှန်ပါဗျာဒါပေမဲ့အာဘောရဲ့သဘောဖွဲ့တဲ့သဘောကိုမမြင်နိုင်ပဲနဲ့ရေခဲတုံး၄တောင်၄ပဲအဲ့ဒါလို့မြင်လိုက်တာနဲ့ရက်သွားတယ်နော်မှန်ပါဗျာ
တကယ်တမ်းရှိတာကဖွဲ့သဘောကိုရှိတဲ့သဘောကိုညံနဲ့မြင်ရမှာနော်။ကောင်းပြီတဲ့နေလန်းလိုက်တဲ့အခါကျတော့ရေကလေးလေးအရင်ပျော်သွားဘူးလား။ပျော်သွားပါဗျာ။ကျက်လည်းမတော့စင်းနဲ့ဖိတ်လည်းမပိတ်စင်းနဲ့ငှက်တည်းလည်းမတော့စင်းနဲ့အဲ့ဒီရေကလေးလေးကနေပူချိန်ထဲမှာထားလိုက်ရှင်းရဲ့ပျောက်ွယ်ပြီးတော့မသွားဘူးလား။ပျော်သွားပါဗျာ။အထည်တွေ့တာလားသဘောတွေ့တာလား။သဘောတွေ့တာပါဗျာ။ဖွဲ့တဲ့သဘောကနေပြီးတော့ယူတဲ့သဘောလေးတွေ့သွားတာနော်။ဘာသဘောတွေ့တာလဲ။ယူတဲ့သဘောတွေ့တာ။ယူတဲ့သဘောတွေ့သွားတာ။မှန်ပါဗျာ။ဟုတ်ရလား။ဟုတ်တကယ်ရှိတာပုဂ္ဂိုလ်တ attva ရှိတာလားဖွဲ့သဘောယူသဘောရှိတာလား။ဖွဲ့သဘောယူသဘောရှိတာ။တဏ္ဍာကိုလွန်ပြီးတော့မြင်ရမှာနော်။မှန်ပါဗျာ။ဒေယကိုလွန်ပြီးတော့သဘောမြင်ဖို့အရေးကြီးတယ်။မှန်ပါဗျာ။ဒါမြင်ဖို့အရေးကြီးတာလေ။သဘောမြင်ရတာပါဗျာ။အဲ့တော့မာသဘောပြော့သဘောဆိုတာပထဝီယော။မာသဘောပြော့သဘောဆိုတာဟာပထဝီယောပါဗျာ။ဟေးမာရာတန်ကြောင်းလို့ဆိုရင်မမားနေဘူးလား။မမားပါဗျာ။အလုံးစုံကတန်ကြောင်းဖြစ်ကုန်တော့မှာပေါ့။မှန်ပါဗျာ။မာရာလေးကမာသဘောကိုပြော့တာ။မှန်ပါဗျာ။တန်ကြောင်းကပြညာ။မှန်ပါဗျာ။တန်ကြောင်းကပါခေါ်တယ်လေ ပြင်းပါဗျာမာသဘောကိုမမြင်နိုင်ဘူးပြင်းညာကြီးကိုပဲတန်ကြောင်းလို့မှတ်တာမှန်ပါဗျာအဲ့တော့မာရဟပါခေါ်လဲပြင်းပါဗျာပထဝီမာသဘောပါခေါ်လဲပြင်းပါဗျာမာသဘောလေးကပထဝီဟုတ်လားမှန်ပါဗျာပျော့သဘောမာသဘောကပထဝီအဲ့ဒီပထဝီဆိုတဲ့မာသဘောပျော့သဘောလေးကိုမြင်ရမှာဟုတ်လားမှန်ပါဗျာအာမာရဟာကြောက်ခဲပဲဆိုရင်ပြင်းညကြီးမဟုတ်လားမှန်ပါဗျာမာရဟတန်ကြောင်းပဲဆိုရင်ပြင်းညကြီးမဟုတ်လားမှန်ပါဗျာဩမာရဟာတခြားမဟုတ်ဘူးဒါပထဝီပဲဟုတ်ရဲ့လားမှန်ပါဗျာပထဝီလို့ပြောလိုက်တယ်နဲ့သူ့သဘောကပါလဲမာသဘောပြောသဘောဟုတ်ရဲ့လားမှန်ပါဗျာအဲ့တော့မာသဘောသူ့သဘောကိုလည်းသိရမယ်ဟုတ်ရဲ့လားမှန်ပါဗျာအဲ့တော့အရှိတရားကပထဝီရှိတယ်ပေသောရှိတယ်ဝါယောရှိတယ်အာဘောရှိတယ်အဲ့ဒီ၄ပါးပေါင်းစုထားတဲ့အထေတရားတဏ္ဍနမိတ်ကြီးကိုပင်လေဒါကဥကောင်းကြီးဒါကလက်မောင်းကြီးဒီလိုခေါ်တာနော်မှန်ပါဗျာအဲ့တော့ဥကောင်းကရှိတာလားရုပ်သဘောကရှိတာလားရုပ်သဘောရုပ်သဘောဆိုတာတခြားဒီလားပထဝီတေဇောအာဘောဒီလားပထဝီတေဇောအာဘောဒီလားအဲ့ဒါကအရှိတရားဟုတ်ရဲ့လားအဲ့တော့ပညာကမရှိတရားပညာကဘာလဲလဲမရှိတရားပညာနဲ့ပရမမြင်အောင်ကြည့်နော်မှန်ပါဗျာဒီနေ့လောကသမုဒိနဲ့ပြောမယ်ဆိုရင်ဗုဒ္ဓုဆိုပါစို့တကယ်ဗုဒ္ဓုရှာလို့တွေ့ရလားတွေ့ပါဗျာဘာကြောင့်မတွေ့ရလဲရှိတော့ပါဗျာမရှိလို့သမုဒိပြညာမို့ဟုတ်ရလားအေးပြာတူလာလို့ရှာရင်တော့တွေ့ရလားတွေ့ရပါဗျာဘာလို့မတွေ့တာလဲရှိတော့ပါဗျာ2013ခုနှစ်ပြစမ်းပါလို့ပြလို့ရလားမရပါဘူးဗျာသောဝတုပြစမ်းမှာပြလို့ရလားမရပါဘူးဗျာထို့အတူပဲလူပြစမ်းမှာလို့ပြလို့ရလားမရပါဘူးဗျာပထဝီကိုလူလို့ပြောလို့ရလားမရပါဘူးဗျာတေဇောကိုလူလို့ပြောလို့ရလားမရပါဘူးဗျာပုဂ္ဂိုလ်တ attva လို့ဝါယောကိုပြစေပြောပြီးတော့ဒါဝါယောဟာပုဂ္ဂိုလ်တ attva ပဲလို့ပြောဖြစ်ရဲ့လားမရပါဘူးဗျာခွစီယူစီတဲ့သဘောလေးဟာလူနာပြန်မှာလို့ပြောလို့ဖြစ်ရဲ့လားမရပါဘူးဗျာထို့တူပဲယောက်ျားမိန်းမကိုပြောဖြစ်ရဲ့လားမရပါဘူးဗျာသဘောမြင်သွားရင်အတ္တစင်တယ်မရပါဘူးဗျာဘာမြင်လဲသဘောမြင်သွားရင်အတ္တစင်တယ်မရပါဘူးဗျာအတ္တစင်တယ်ညုတ်သဘောမှာငါမပါဘူးငါမရှိဘူးမှန်ပါဘူးရှိရလားငါရှိပါဘူးဗျာယုတ်သဘောမှာပတိယုတ်ကိုပဲជីជីတိဇောယုတ်ကိုပဲជីជីဝါယောယုတ်အာဘောယုတ်ဘယ်ယုတ်ကိုជីជី၄ပါးသောဘုဒ္ဓယုတ်တရားဟုတ်ရဲ့လားမှန်ပါဗျာ၄ပါးသောကိုဘာခေါ်လဲဘုဒ္ဓယုတ်၄ပါးအဲ့ဒီဘုဒ္ဓယုတ်၄ပါးအခြေခံပဲသူကဟုတ်ရဲ့လားမှန်ပါဗျာအဲ့ဒီဘုဒ္ဓယုတ်၄ပါးကိုနားလည်ခဲ့တယ်ဆိုရင်အဲ့ဒါပုဂ္ဂိုလ်တ attva မရှိဘူးဆိုတဲ့သဘောကိုနားလည်လို့ရပြီနော်မှန်ပါဗျာကောင်းပြီတဲ့အဲ့ဒီပထဝီယုတ်ဒီမြဲတတ်တဲ့သဘောလားပထဝီဆိုတာမြဲတတ်တဲ့သဘောပါပေသောဆိုတဲ့ပုသဘောဤသဘောကမြဲတတ်တဲ့သဘောလားဖောက်ပြန်ပျက်စီးတတ်တဲ့သဘောလားဖောက်ပြန်ပျက်စီးတဲ့သဘောပါပါဝါယောဆိုတဲ့လေယုတ်ကော
တည်တတ်တဲ့သဘောလားခိုင်မာတဲ့သဘောလားမြဲတဲ့သဘောလားပိုင်ဆိုင်လို့ရတဲ့သဘောလားမြဲတဲ့သဘောလည်းမဟုတ်ဘူးခိုင်မာတဲ့သဘောလည်းမဟုတ်ဘူးဟုတ်ရဲ့လားတည်တတ်တဲ့သဘောလည်းမရှိဘူးအတ္တလို့ပြောစရာလည်းမရှိဘူးနော်အဲ့ဒါကြောင့်သူ့ဟာသူဖောက်ပြန်ပျက်စီးတတ်တဲ့သဘောမို့ယုံလို့ခေါ်တာနော်ဒီသောကိုကြည်ကြည်ဝါယောကိုကြည်ကြည်အာဘောကိုကြည်ကြည်ပထဝီကိုကြည်ကြည်ဘယ်ဟာမှတည်တတ်တဲ့သဘောမရှိဘူးမခိုင်မာဘူးနော်ပါပါဘုရားအဲ့မမြဲတာဖောက်ပြန်ပျက်စီးတဲ့သဘောမို့ယောဘာရက်ခေါ်ရလဲဖောက်ပြန်ပျက်စီးတဲ့သဘောမို့ဟောင်းဖောက်ပြန်ပျက်စီးတတ်တဲ့ရုပ်တရားကြီးကိုအာကူအာထာပြုလို့ရပါမလားရပါဘူးဘုရားငါပိုင်တယ်ငါဆိုင်တယ်လို့ပြောလို့ရပါမလားမရပါဘူးအဲ့ဒါကြောင့်ရုပ်ကိုယူပက်ခန္ဓာဘာလို့ခေါ်မလဲယူပက်ခန္ဓာပါဘုရားအဲ့ဒါကိုအ내ပြန်လိုက်တော့ဖောက်ပြန်ပျက်စီးတတ်သောသဘောအစုဘာရလဲဖောက်ပြန်ပျက်စီးတတ်သောသဘောအစုပါဘုရားအဲ့တော့ပါဠိလေးနဲ့တွဲဆိုလိုက်ယူပက်ခန္ဓာယူပက်ခန္ဓာဖောက်ပြန်ပျက်စီးတတ်သောသဘောအစုဖောက်ပြန်ပျက်စီးတတ်သောသဘောအစုယူပက်ခန္ဓာယူပက်ဟောက်ပြန်ပျက်စီးတတ်သောသဘောအစုဟောက်ပြန်ပျက်စီးတတ်သောသဘောအစုဥပေက္ခန္ဓာဥပေက္ခန္ဓာဟောက်ပြန်ပျက်စီးတတ်သောသဘောအစုဟောက်ပြန်ပျက်စီးတတ်သောသဘောအစုအဲဥပေက္ခန္ဓာဆိုတာဥပေက္ခန္ဓာဆိုတာသိပြီဟုတ်ရလားမှန်ပါဗျာကောင်းပြီမျက်စိကပညာမျက်စိကဘာခေါ်လဲပညာပါဗျာခန္ဓာတစ်ခုစီကိုပြောနေတာနော်မှန်ပါဗျာအဲ့ဒီမျက်စိဆိုတဲ့မျက်လုံးမျက်စိထဲမှာရှားကြည့်လိုက်မာသဘောပြော့သဘောလေးမရှိဘူးလားရှိပါရဲ့ဗျာတခြားတွေ့တာလားတဲ့ပထဝီတွေ့တာလားပထဝီတွေ့တာပါဗျာအဲ့ဒီမျက်လုံးထဲမှာဖွဲ့စည်းထားတဲ့သဘောလေးမရှိဘူးလားရှိပါရဲ့ဗျာအဲ့တော့ဖွဲ့စည်းအေကလအဖကလတည်းဓာတ်တည်းတဘာဝတရားတွေကိုဖွဲ့စည်းတာအာဘောပဲမဟုတ်လားမှန်ပါဗျာတန်တန်လေးလုံးလုံးလေးပေါ်အောင်ပေါ့နော်ဖွဲ့စည်းတာတခြားလားအာဘောသဘောလားအာဘောသဘောပါဗျာအာဘောရဲ့သဘောကဖွဲ့စည်းတယ်မှန်ပါဗျာတခါတခါတော့လည်းယူစည်းတာမျက်ရည်တွေထွက်လာတာပေါ့မှန်ပါဗျာဟုတ်ရဲ့လားမှန်ပါဗျာအဲ့တော့မျက်လုံးလေးရောမလုတ်တတ်ဘူးလားမလုတ်တတ်လဲမျက်လုံးလေးကတောင်ပဲကြည့်လိုက်စားမြောက်ပဲကြည့်လိုက်စားအလုတ်မလုတ်ဘူးလားမလုတ်ပါဘူးဗျာအဲ့ဒါလောက်တာတခြားလားဝါရောလားဝါရောပါဗျာဘယ်သူကလောက်တာလဲဝါရောပါဗျာအဲ့တော့ဝါရောကလောက်တာရောဝါရောဟာမရှိဘူးလားရှိပါဗျာဘုသဘောဤသဘောကအဲ့ဒီမျက်လုံးမှာမရှိဘူးလားရှိပါဗျာအဲ့တော့မျက်လုံးကပညာမျက်လုံးကဘာလဲလဲပညာပါဗျာအေးတကယ်ရှိနေတာကပထဝီတေဇောအာဘောဝါရောပဲမဟုတ်လားသူတော့ယူပက်ခန္ဓာပဲမဟုတ်လားဘာခန္ဓာလဲယူပက်ခန္ဓာပါဗျာယူပက်ခန္ဓာကောင်းပြီနာအထေတရားတဏ္ဏလေးကိုကြည့်ပြီးတော့နာလို့ခေါ်ထားတာနော်တကယ်ရှိတာကယုတ်တရားပဲမဟုတ်လားတကယ်ရှိတာကယုတ်တရားပါဗျာယုတ်တရားဆိုတဲ့နဲ့ပထဝီတေဇောအဘောဝါရောပဲမဟုတ်လားဒါတော့နာဆိုတာကဘာခေါ်လဲပညာမရှိဘူးတင်စားထားတာဟုတ်လားတကယ်ရှိတာကရုပ်ခန္ဓာယုတ်တရားအစုမှန်ပါဗျာနှာခေါင်းကိုကြည့်လိုက်နှာခေါင်းကလည်းပဲပညာနှာခေါင်းကလည်းဘာခေါ်လဲပညာပါဗျာတန်တန်ကိုမီးပြီးတော့သမုတ်ထားတာကွယ်နော်မှန်ပါဗျာအဲ့တော့နားလည်းပညာပဲတကယ်ရှိတာကယုတ်တရားနှာခေါင်းလည်းပဲပညာတကယ်ရှိတာကယုတ်တရားလျာဆိုတာလည်းပဲပညာတကယ်ရှိတာကဘာလဲပညာပညာလက်သေးချီတွေကောင်းနေခါနေအဲ့ဒါတွေလည်းဘာခေါ်လဲပညာပါဗျာငါတကူလုံးဒါလည်းဘာခေါ်လဲပညာပါဗျာတကယ်ရှိတာဘာခေါ်လဲယုတ်တရားအဲ့တော့သဘောကိုမြင်လာဟုတ်လားကောင်းပြီတခုချင်းကနေပြီးတော့အဲ့ဒီယုတ်ကနေတော့ဖြစ်ပေါ်လာဖို့အကြောင်းလေးတွေမြင်စိတ်ပေါ်တဲ့အကြောင်းလေးတွေကြည့်ရအောင်ဟုတ်လားမှန်ပါဗျာ
မျက်စိဆိုတာပညာနဲ့သင်စားရတာနော်မှန်ပါဗျာဒီဘက်ခန္ဓာတွေကနေတစ်ခုခန္ဓာတစ်ခုခွဲပြီးတော့မျက်လုံးမျက်စိမျက်ခုံးဟုတ်လားမှန်ပါဗျာအဲ့ဒီမျက်စိနဲ့တစ်ဖက်ကယူပါယုံဆိုတာဘာယူပါယုံဘာအစင်းပဲဖြစ်ဖြစ်သူလည်းရုပ်တရားတွေပဲမဟုတ်လားမှန်ပါဗျာဘာပါတရားခေါ်ရလဲရုပ်တရားပါဗျာအဲ့ဒီရုပ်တရားတွေမှာလည်းပထဝီတေဇောအဘောဝါယောတွေပဲမဟုတ်လားမှန်ပါဗျာရုပ်ရုပ်ချင်းတွေ့ကြတယ်မှန်ပါဗျာဘာပါနဲ့တွေ့မလဲရုပ်ရုပ်ချင်းပါဗျာသူတွေ့ယုံနဲ့မြင်သည်ဘူးဗျာမှန်ပါဗျာနော်အလင်းရောင်လို့သေးတယ်မှန်ပါဗျာမလို့သေးလဲမြင်ရောက်ပါဗျာအဲ့တော့ရုပ်ရုပ်ချင်းတွေ့ယုံနဲ့မဖြစ်ဘူးတွေ့တာကတော့ဖတ်တာပေါ့မှန်ပါဗျာအဲ့တော့အလင်းရောင်ရှိရမနော်မှန်ပါဗျာနော်အာယုံလည်းပြည့်ရမနော်မှန်ပါဗျာအာပြုရမလဲအဲတော့ပေါင်းလိုက်တော့၄ပါးမဖြစ်ဘူးလားဖြစ်ပါတယ်ခင်ဗျာအဲတော့မျက်စိအဆင်းအလဲအာယုံเนาะမှန်ပါဗျာ၄ပါးအပေါင်းစုကြောင်းပြုဖြစ်ပုံမျက်စိလည်းဖြစ်ပွားဤသို့ပုံလိုက်ဆိုမနော်မှန်ပါဗျာမျက်စိအဆင်းအလဲအာယုမျက်စိအဆင်းအလဲအာယုလေးပါပေါင်းစုကြောင်းပြုဖြစ်ပုံလေးပါပေါင်းစုကြောင်းပြုဖြစ်ပုံဘယ်နှမျိုးပေါင်းရတာလဲ၄ပါးပါဗျာအဲ့တော့မျက်စိရဲ့အဆင်းရဲ့အလဲရဲ့အာယုရဲ့အဲ့ဒီ၄ပါးကိုပေါင်းတာလေးထည့်လိုက်တော့၅မျိုးပေါ့မှန်ပါဗျာပေါင်းစပေးတာလေးကဖတ်တာမှန်ပါဗျာအဲ့ဒီ၄ပါးပေါင်းစုံပေးလိုက်တဲ့အတွက်ကြောင့်ဘာဖြစ်လာလဲမြင်သိမှုဖြစ်တယ်၄ပါးပေါင်းစုကြောင်းပြုဖြစ်ပုံ၄ပါးပေါင်းစုကြောင်းပြုဖြစ်ပုံဒီ၄ပါးကအကြောင်းတရားမှန်ပါဗျာအဲ့တော့မြင်စိလေဖြစ်ပွားဤသို့ပုံမြင်စိလေဖြစ်ပွားဤသို့ပုံမြင်စိကအကျိုးတရားမှန်ပါပါမြင်စိကအကျိုးတရားအကြောင်းကြောင့်အကျိုးတော်မှန်ပါပါမြန်မာပြည်ခံစဲတာလားသူသဘောသူပေါ်လာတာလားအကြောင်းကြောင့်ပေါ်လာတဲ့တရားလားအလိုလိုပေါ်လာတာလားအကြောင်းမရှိဘဲနဲ့ပေါ်လို့ရလားရောက်ကောင်းပြီမျက်စိမရှိခဲ့ရင်တော့မျက်စိပေါ်ပါမလားပေါ်ပါဘူးခင်ဗျာအစင်းမရှိဘဲနဲ့တော့မျက်စိပေါ်ပါမလားပေါ်ပါဘူးခင်ဗျာအလင်းမရှိဘဲနဲ့တော့မျက်စိပေါ်ပါမလားပေါ်ပါဘူးခင်ဗျာရောက်အာယုံပြုမှုမရှိဘဲနဲ့တော့ပေါ်ပါမလားပေါ်ပါဘူးခင်ဗျာအဲ့တော့လေးပါပြည့်စုံတော့လဲပေါင်းစုပေးမှာနော်ပေါ်ပါဘူးခင်ဗျာလေးပါတော့ရှိတာပဲပေါင်းစုပေးမှုမရှိခဲ့ရင်တော့ပေါ်ပါမလားပေါ်ပါဘူးခင်ဗျာအဲ့တော့အကြောင်းတရားရှိလို့အကျိုးတရားပေါ်လာတဲ့ဉာဏ်စိတ်ကလေးမှန်ပါပါဟုတ်ရဲ့လားမှန်ပါပါထို့အတူပဲလည်းသောတာဆိုတာနာလို့ခေါ်တာပဲမလားမှန်ပါပါနာအတ္တဆိုသာနာအတ္တအာကာတအာယုအာယုလေးပါပေါင်းစုကြောင်းပြုဖြစ်ပုံကြောင်းပြုဖြစ်ပုံကြာစိလေကြာစိလေဖြစ်ပွားဤသို့ပုံဖြစ်ပွားဤသို့ပုံကြာစိကောလို့လို့ပေါ်တာလားအကြောင်းကြောင့်ပေါ်တာလားအကြောင်းကြောင့်ပေါ်တာပါဗျာကြာစိကလေးဖြစ်ဖို့အကြောင်းတရားတွေမညီမညွတ်ဖဲနဲ့ဆိုရင်တော့ပေါ်ပါမလားမပေါ်ပါဘူးဗျာအဲ့တော့နားလည်းရှိရမယ်ဟုတ်ရဲ့လားအတန်းလည်းရှိရမယ်ဟုတ်ပါဘူးနောက်အာကာသဆိုတာမန္တိခြားထားရင်អော်ခြင်းတော့អော်ပြောခြင်းတော့ပြောចားနိုင်ပါမလားចားနိုင်ပါဘူးခင်ဗျာအဲ့တော့အာကာသလည်းရှိရမယ်ဟုတ်ရဲ့လားဟုတ်ပါဘူးခင်ဗျာကောင်းပြီအာယုံလည်းပြုတ်မှចားတာနော်ဟုတ်ပါဘူးခင်ဗျာတစ်ဖက်တစ်ဖက်ကိုအာယုံရောက်နေရင်ចားစိတ်ပေါ်ပါမလားပေါ်ပါဘူးခင်ဗျာဩပေါင်းစပေးမှလည်းပဲဖတ်တာကပေါင်းစပေးမှလည်းကြားစိတ်ပေါ်မှာနော်မှန်ပါဗျာဘယ်နှမျိုးပေါင်းရမှာလဲ၄မျိုး၄မျိုးဟုတ်လားမှန်ပါဗျာနံပါတ်1နာနံပါတ်2ကသာနံပါတ်3ကအာကာသနံပါတ်3ကအာကာသဟုတ်လားမှန်ပါဗျာနံပါတ်4ကအာယုအဲ့ဒီ4ပါးကိုပေါင်းစုံရမှာဟုတ်လားမှန်ပါဗျာ
ပေါင်းစုံပြတာကဖတာအဲ့တော့လေးပါပေါင်းစုပေါင်းစုတယ်ဆိုတဲ့နဲ့ပေါင်းတာကဖတာဖြစ်သွားပြီပေါ့အမှန်ပါဗျာအဲ့ဒါအကြောင်းတရားရှားစိတ်ကလေးပေါ်တာကအကျိုးတရားပါပုဂ္ဂိုလ်သတ္တဝါဖြစ်လာတာလားဓမ္မတွေဖြစ်လာတာလားဓမ္မတွေဖြစ်လာတာငါစိတ်ပေါ်တာလားသူ့အကြောင်းကြောင့်သူပေါ်တာလားသူ့အကြောင်းကြောင့်ပေါ်တာပါဗျာအဲ့ဒါငါပိုင်လို့လုပ်လို့ရလားမရပါဘူးဗျာငါဥစ္စာလားဟုတ်ပါဘူးဗျာသူ့အကြောင်းနဲ့သူဖြစ်ကြတဲ့သူ့ဓမ္မတွေပဲလေမှန်ပါဗျာငါလုပ်လို့ရသလားမရပါဘူးဗျာမရဘူးဒီတိုင်းပဲနှာခေါင်းဆိုတာလည်းပဲပြည့်ညတ်ပဲမှန်ပါဗျာဒါပေမဲ့လည်းအဲ့ဒီရုပ်တရားလို့ဒီလေတုံးလိုက်တဲ့အခါကျတော့ခွဲခြားလို့ပြောရမရောက်တဲ့အတွက်ကြောင့်နာစိတ်ကလေးကိုလည်းပဲနှာခေါင်းလို့ဆိုရမှာပဲမှန်ပါဗျာနှာခေါင်းအနနှာခေါင်းအနအာကာသအာယုလေးပါပေါင်းစုကြောင့်ပါเจ้าอยู่ผิดบ่เจ้าอยู่ผิดบ่4บาเป็นผู้ป้องอ่ะนะ4บา4บาทีนี้ที่ใต้แม่มาครับนานเสยแลผิดบัวอีตุบ่นานเสยแลผิดบัวอีตุบ่เลยายัตตาเลยายัตตาอากาศอายุอากาศอายุလေးပါပေါင်းစုကြောင့်ပြုဖြစ်ပုံလေးပါပေါင်းစုကြောင့်ပြုဖြစ်ပုံစားစိတ်လေဖြစ်ပွားဤတို့ပုံစားစိတ်လေဖြစ်ပွားဤတို့ပုံဩခန္ဓာနာမဲ့ခန္ဓာတရားတို့ရဲ့ဖြစ်ပေါ်ပုံမှာဒီရုပ်ကအကြောင်းပြုပြီးတော့ရုပ်တောင်မှအကြောင်းပြုတစ်ချက်ထဲနဲ့မပြည့်စုံဘူးနော်အကြောင်းတရားပဲလည်းခုပါမှာလေးပါပါဘုရားပေါင်းစုံတဲ့ဖတ်တာလည်းထည့်လိုက်ရင်လားပါမှာဖြစ်မှာနော်ပါဘုရားအဲ့ဒီပြင်လာတဲ့မြေစိတ်ကြာစိတ်ရှူစိတ်လေးစိတ်ကုသိစိတ်ထီးစိတ်ကြာစိတ်ဒီတရားတွေဟာစိတ်တရားတွေဟာငါလားအကြောင်းကြောင့်ဖြစ်ပေါ်လာတဲ့ဓမ္မတွေလားငါတွေ့တာလားဓမ္မတွေ့တာလားဓမ္မတွေ့တာပါဗျာအထယ်ကိုမြင်တာလားသဘောကိုမြင်တာလားသဘောကိုမြင်တာပါဗျာဘတ်တကိုတွေ့တာလားဓမ္မကိုတွေ့တာလားဓမ္မကိုတွေ့တာပါဗျာငါပိုင်လို့လုံးလို့ရရဲ့လားမရပါဘူးဗျာငါအစိုးရတယ်လို့ရောပြောစရာရှိသေးရဲ့လားမရပါဘူးဗျာငါရောက်ကြောင်းရောမြင်သေးရဲ့လားမြင်ပါဘူးဗျာငါမိမ့်မရောတွေ့ရလားမြင်ပါဘူးဗျာဘာတွေ့ရလဲဓမ္မပါဗျာဟုတ်လားမှန်ပါဗျာသဘောဓမ္မလေးပဲရှိတယ်နော်မှန်ပါဗျာဖြစ်ပြည့်ရဲ့ပါရလဲမြင်ပါဘူးဗျာဖြစ်ပြည့်ရဲ့ပြည့်သွားတဲ့တရားဟုတ်လားမှန်ပါဗျာဟောပုဂ္ဂိုလ်သတ္တဝါမြင်တာလားဓမ္မမြင်တာလားမှန်ပါဗျာမြင်ရင်လို့မြင်တာလားဝိဇ္ဇာဉာဏ်ရောက်လာလို့လားမှန်ပါဗျာဝိဇ္ဇာဉာဏ်ရောက်လို့အဝိဇ္ဇာကွယ်သွားတယ်နော်မှန်ပါဗျာဝိဇ္ဇာကွယ်သွားတဲ့အတွက်ကြောင့်ဝိဇ္ဇာဉာဏ်လည်းရောက်တော့ဟောပုဂ္ဂိုလ်သတ္တဝါတွေ့တာလားဟေးလို့မေးရင်ဘယ်လိုပြေမလဲတွေ့ပါဘူးတွေ့ပါဘူးဗျာငါတို့တပါတွေ့သလားဟေးတွေ့ပါဘူးတွေ့ပါဘူးဘာတွေ့ပါလဲဘာတွေ့ပါဘူးဘောဓမ္မပဲဟုတ်လားဟောအကြောင်းရှိလို့ဖြစ်တဲ့တရားမှန်ပါဗျာဘာတရားလဲအကြောင်းရှိလို့ဖြစ်တဲ့ကောင်းပြီတဲ့ရုပ်ကိုလည်းဖြစ်လိုက်ပါဦးအဲ့ဒီနံတရားမရှိတော့ဘူးဆိုတော့လူသေးတဲ့လောကသမှုတွေသေးတာမြင်မှုတယ်မဟုတ်လားအဲ့တော့ဝိညာဉ်လေးမရှိတော့ဘူးဆိုလို့ရှိရင်ပုတ်ကွဆွေးမြေ့ပြီးတော့ဖောရောင်ပြီးတော့မပြည့်စည်တော့ဘူးလားပြည့်စည်ပါဘူးဥစွာပြည့်စည်တာကထွက်လေဝင်လေဝါရောရုပ်တရားမပြည့်စည်ဘူးလားပြည့်စည်ပါဘူးအဲ့တော့ဝါရောလူသေးရင်လူရှိသေးရဲ့လားပြည့်စည်ပါဘူးဆိုင်တုံးတော်ရှိသေးရဲ့လားရှိပါဘူးဗျာတွေးတာမှတော့ဘယ်လိုလုပ်လို့ရသေးရဲ့လားရှိပါဘူးဗျာအဲ့တော့ရုပ်မပြတ်သွားဘူးလားပြတ်သွားပါဘူးဗျာနံပြတ်တော့ရုပ်ပြတ်သွားတယ်ဟုတ်ရဲ့လားဟုတ်ပါဘူးဗျာအခုစကားပြောနေတာတခြားကြောင့်လားနံကြောင့်လားနံကြောင့်ပါဗျာအဲ့တော့စိတ်ကစားဝါရောစိတ်ကြောင့်ဖြစ်တဲ့ရုပ်တရားတွေပြီးတော့ကြည့်လိုက်တဲ့အခါကျတော့ရုပ်ကိုပဲကြည့်ကြည့်နာမ်ကိုပဲကြည့်ကြည့်မြဲတဲ့သဘောတွေ့တာလားမမြဲတဲ့သဘောတွေ့တာလားမြဲတဲ့သဘောတွေ့တာပါဗျာနာမ်ကပါမမြဲခဲ့ဘူးဆိုရုပ်ကောမြဲပါမလားမြဲပါဘူးဗျာ
နာငါဘာအာကိုမရခဲ့ဦးဆိုရင်ယုတ်ကိုအာကိုလို့ရမလားမရပါဘူးဗျာနာငါဘာပုဂ္ဂိုလ်တ attva မဟုတ်ခဲ့ရင်ယုတ်ကရောပုဂ္ဂိုလ်တ attva ဟုတ်ပါဦးမလားဟုတ်ပါဘူးဗျာဒါအတိတ်ဓမ္မပဲတွေ့ပါတယ်ဘာဓမ္မလဲပြတ်တတ်တဲ့ဓမ္မပဲဟိဘာဓမ္မလဲပြတ်တတ်တဲ့ဓမ္မဟုတ်ပြန်တတ်တဲ့ဓမ္မပြည့်စည်တတ်တဲ့ဓမ္မထွက်လားမှန်ပါဗျာဘေးကဘေးကခိုင်နာတွေ့တယ်လားမခိုင်နာတွေ့တာလားမခိုင်နာတွေ့ပါဗျာမြဲတာတွေ့တယ်လားမမြဲတာတွေ့တယ်လားမမြဲတာတွေ့ပါဗျာအဆိုးရတာတွေ့တယ်လားအဆိုးမရတဲ့ဓမ္မတွေ့တယ်လားအဆိုးမရတဲ့ဓမ္မတွေ့ပါဗျာအဲ့ဒါတခြားလားဝိပဿနာဉာဏ်လားဝိပဿနာဉာဏ်ပါဗျာအနိစ္စဒုက္ခအနတ္တဘယ်မှာရှာတွေ့တာလဲခန္ဓာပါဗျာခန္ဓာပါဗျာရှာတွေ့တာရုပ်ခန္ဓာမှာရှားကြည့်တယ်နာခန္ဓာမှာရှားကြည့်တယ်ဟုတ်ရဲ့လားမှန်ပါဗျာ။ငါရှိတယ်လို့မှတ်တာမမှားဘူးလားမှန်ပါဗျာ။အေးမှားပါတယ်ဆိုမှန်ပါဟုတ်ရဲ့လားမှန်ပါဗျာ။တရားကဘာလဲလဲမှန်ပါဗျာ။အေးမှားပါတယ်ဒါပြောတာကွယ်မှန်ပါဗျာ။ဟုတ်ရဲ့လားမှန်ပါဗျာ။အေးမှားလာခဲ့ကြတာအခုမှမှားတာလားတတန္တရာလုံးမှားခဲ့တာလားတတန္တရာလုံးမှားခဲ့တာဟုတ်ရဲ့လားမှန်ပါဗျာ။အဲ့တန်လုံးမှားလာတော့တသံသရာလုံးငိုခဲ့ရတာဗောမှန်ပါဗျာအဲ့တော့လက်သေးလို့မရသေးလို့ပစ္စည်းဥစ္စာပစ္စည်းဆုံးရှုံးလို့တေလို့ क्वे ကြတယ်ဟုတ်ရဲ့လားမှန်ပါဗျာငိုခဲ့ကြဘူးလားငိုခဲ့ပါဗျာကိုယ်တိုင်လည်းပဲတေဆုံးပျောက်ပယ်သွားကြတာအဲ့တော့မ क्वे ခြင်းတဲ့ပုဂ္ဂိုလ် क्वे ရတော့ကိုယ်တိုင်ကောငိုခဲ့ရဘူးလားမှန်ပါဗျာเออဒီခန္ဓာကြီးငိုရတယ်ဆိုတော့နဲ့တောကပိတိဝဆိုတာသံသာပါမလားသံသာပါဘုရားဘုရားရှင်ဒုက္ခနဲ့လာခဲ့တာသံသာပါဘုရားဒါနဲ့လာခဲ့တာလဲဒုက္ခနဲ့လာခဲ့တာဘုရားအဲ့တော့မားခြင်းလို့မားခဲ့တာလားမသိလို့လားမသိလို့ပါဘုရားအခုတော့သိတော့မားစရာအကြောင်းရှိပါအောင်မလားရှိပါပါဘုရားဒီတော့ခန္ဓာကိုဘယ်လိုမြင်တာလဲငါလို့မြင်တာလားဓမ္မလို့မြင်တာဓမ္မလို့မြင်ရမှာနော်မှန်ပါဗျာအဲ့တော့ခန္ဓာငါးခန္ဓာငါယုတ်ငါနာငါရှိတယ်အဲ့လို့ဆိုရင်ဒိဋ္ဌိဖြစ်သွားဘူးလားဖြစ်ပါတယ်ဗျာအဲ့ဒိဋ္ဌိနဲ့ပြုလို့ပြောဆိုကြံစည်တော့ကံမမဖြစ်လာဘူးလားဖြစ်ပါတယ်ဗျာပြုလို့တော့ကာယကံမဖြစ်ဘူးလားဖြစ်ပါတယ်ဗျာပြောဆိုတော့ဝစီကံမဖြစ်ဘူးလားဖြစ်ပါတယ်ဗျာမနောကကြံစီရောမနောကံဖြစ်တယ်ဒီတော့ငါရှိတဲ့အတွက်ကြောင့်ငါကံတွေမလာဘူးလားမလာပါဘူးခင်ဗျာငါစေတနာတွေမလာဘူးလားမလာပါဘူးခင်ဗျာကောင်းတာလည်းလာမယ်မကောင်းတာလည်းလာမယ်မလာပါဘူးခင်ဗျာဟုတ်ရလားမလာပါဘူးခင်ဗျာဒီတော့ကာမပစ္စယဘောကံကြောင့်ဘာဖြစ်မှာလဲမလာပါဘူးခင်ဗျာဖြစ်မယ်အဲ့တော့ကောင်းတယ်ကံညားရင်ကောင်းတယ်သုခတိခန္ဓာဘောမလာပါဘူးခင်ဗျာမကောင်းတဲ့ကံနဲ့များရဲ့ဒုက္ခပိခန္ဓာတော့ဒါကြောင့်မို့သန္တရာမှာမသိမှုနဲ့ရမ်းလောက်ခဲ့ကြတာတခြားလားအဝိဇ္ဇာဥသိလို့လားဥသိပါဗျာ။ဟာဥသိလို့ဥသိပါဗျာ။ဝိဇ္ဇာဥသိတဲ့မှာပြုလို့ပြောဆိုကြံစည်ခဲ့တာကံသင်္ခါရတွေမဟုတ်လား။ဒါကြောင့်နှစ်တုံတစ်ခါပေါ်ရုံတလဲသန္တရာရှိခဲ့တယ်။ဟုတ်ရဲ့လား။အဲ့တော့ခန္ဓာရှိတဲ့ပုဂ္ဂိုလ်တိုင်းကြည့်လိုက်ငြင်းငြင်းနေလို့ရလားရပါဘူးဗျာ။ဒါလို့လဲညောင်းလို့ပဲမဟုတ်လားမှန်ပါဗျာ။ညောင်းတာယောဂပဲလေ။မှန်ပါဗျာ။အခုမှနာရလမူရတဲ့နဲ့နာတဲ့ယောဂလား။မူရတဲ့နဲ့နာတဲ့ယောဂပါဗျာ။ဟေးငိုတယ်။ဘာလို့ငိုတာလဲ?ပြွေလိုက်စမ်းပါဦးကွာ။ဒီကလေးဟာဆိုတော့အဲ့ဒါပြွေလိုက်တဲ့အခါနာတဲ့ကြိုက်တာလေးမတက်သာတော့ဘူးလား။မှန်ပါဗျာ။ခဏပဲ။မှန်ပါဗျာ။ตาเปลี่ยนโหเปลี่ยนอ่ะเปลี่ยนน่ะเว้ยညောင်းလို့လေครับอเมราနှိပ်เสร็จတယ်ครับญาติเตียကဘာเตียကလဲญาติเตียပါครับညောင်းမှုไก่မှုแค้มှုชั้นตาเนี่ยเนี่ยอัตเสียหาล่ะซင်းเย็นเนี่ยอัตเสียหาล่ะซင်းเย็นเนี่ยอัตเสียหาครับยีไม่ต้องไปรู้ย่ะล่ะไม่ครับอาสาไม่ปีเว้ยเนี่ยย่ะล่ะไม่ครับอาลังมุตเตยเนี่ยนี่เลยสุดแล้วเนี่ยด่าแล้วเว้ยဆာလမုတ်သိတဲ့နှိမ့်ဆက်တတ်တဲ့ဒုက္ခကြီးရှိတယ်မှန်ပါဗျာဟုတ်ရလားမှန်ပါဗျာခုမွေးရခုဝဲဆာလမုတ်သိတဲ့အခါကျတော့အဲငါမရဘူးမိခင်တို့တိုက်လိုက်တဲ့အခါဆိုးတယ်မဟုတ်လားမှန်ပါဗျာဒီဘာဝသူ့ကိစ္စတွေဒုက္ခတွေပါလာပုံတွေနော်မှန်ပါဗျာအဲတော့ဇာတိပိဒုက္ခဘလောက်တွေးကြည့်စမ်းပါဦးဘလောက်ဆင်းရဲတယ်ဆိုတာမှန်ပါဗျာ။ဘောင်းကြီးဖွာလာပြန်တော့လည်းပဲကိုယ့်ကိုခန္ဓာကိုယ်လဲလို့ပြုလို့ရလားရပါဘူးခင်ဗျာ။ကိုယ့်ခန္ဓာကိုယ်စားဖို့တောက်ဖို့ရှားလို့ရလားရပါဘူးခင်ဗျာ။
ဒုက္ခတွေကြီးတယ်ပဲမှန်ပါပါတည့်ခဲလာတလတဲ့လာတပွားလုံးလားဘွားလုံးပါဗျာဒါတော့တပွားလုံးဒုက္ခနဲ့နေရမှန်ပါပါဗျာတတိကြီးပဲဖြစ်နေစေကမူရောင်းမှုကဲ့မှုခဲမှုတွေမရှိဘူးလားရှိပါတယ်ဗျာအဲ့တော့စားရတယ်စားတာရှိတယ်လို့ပဲသွန်ပြရတာတော့မရှိဘူးလားရှိပါတယ်ဗျာသူလည်းပဲဒုက္ခနဲ့ပဲမဟုတ်လားမှန်ပါပါဗျာဘယ်ရှင်မြင်းကြီးဘလောက်ဂုံကြီးတဲ့ရှင်မြင်းကြီးဖြစ်နေသူလည်းပဲဒုက္ခနဲ့ပဲမှန်ပါပါဗျာအဲ့တော့ဆင်းရဲတာလည်းဒုက္ခဟုတ်ရလားမှန်ပါပါဗျာဆန္ဒတာလည်းဒုက္ခတတိကြီးလည်းဒုက္ခမင်းလည်းဒုက္ခအကုန်လုံးဒုက္ခဘာကြောင့်ဒီဒုက္ခဒီကရှိတာလဲခန္ဓာကဒုက္ခလေဟုတ်ရလားမှန်ပါပါဗျာခန္ဓာကဘယ်နဲ့လာတယ်လဲဘဝရလို့ပဲမဟုတ်လားမှန်ပါပါဗျာဒါရလို့လဲဘဝဘဝခန္ဓာတွေဘယ်နဲ့ကြောင်းများတယ်ပြည့်ပြင်းတိဆောက်ပေးတဲ့ကံသင်္ခါရကဟုတ်ရလားမှန်ပါပါဘယ်သူကလဲပြည့်ပြင်းတိဆောက်ပေးတာဒီခန္ဓာကို तू ကကံသင်္ခါရကပြည့်ပြင်းတိဆောက်ပေးရကွယ်မှန်ပါပါဟုတ်ပြီဒီကံသင်္ခါရဖြစ်ခြင်းလို့ဖြစ်တာလားတဲ့မသိရဲ့အဝိဇ္ဇာကြောင့်လားမသိရဲ့အဝိဇ္ဇာကြောင့်ပါဗျာမသိရဲ့အဝိဇ္ဇာကြောင့်ဖြစ်တဲ့အတွက်ကြောင့်မာယံပြီတော့ငါဆိုတာလည်းမမှတ်တော့ဘူးလားမှန်ပါပါမတော်တာတခြားလားဒိဋ္ဌိလားဒိဋ္ဌိပါဗျာဟောငါလို့မစွဲရမူးလားစွဲရပါဗျာစွဲတာတဏှာဥပါဒံပဲမဟုတ်လားမှန်ပါဗျာအဲ့တော့တဏှာဥပါဒံကံသင်္ခါရဒါရီယာအကြောင်းတရားမျိုး तू ကပရိစ္ဆာပဲမှန်ပါဗျာဟုတ်ရလားမှန်ပါဗျာအဲ့ဒီပရိစ္ဆာဆိုတဲ့သမှုရိယသစ္စာအကြောင်းခံလိုက်တော့အကျိုးဖြစ်တဲ့ပရိစ္ဆာသမုပ္ပါဆိုတာဖြစ်ပေါ်လာကြပြန်လာပဲမှန်ပါဗျာပရိစ္ဆာကစွဲရမဟုတ်လားမှန်ပါဗျာသမုပ္ပါကဖြစ်တာမှန်ပါဗျာသမုပ္ပါကဘာလဲဖြစ်တာပါဗျာအကုန်ဖြစ်ကုန်တာဒုက္ခလည်းဖြစ်ကုန်တာခန္ဓာလည်းဖြစ်ကုန်တာမှန်ပါဗျာငိုဖို့လည်းဖြစ်ကုန်တာမှန်ပါဗျာဟုတ်လားမှန်ပါဗျာအဲ့တော့မကောင်းတာတွေရောက်လာခဲ့တော့တာအကွယ်မှန်ပါဗျာဩဘာဖြစ်ခဲ့ကြလဲတဏ္ဍာလုံးမာခဲ့မာခဲ့ကြတာမှန်ပါဗျာမာပါတရားတော်ပါဆိုမှန်ပါဗျာမာတော်ကမာမန်းသိကြလားမသိပါဘူးเอออะคุเตียนาจิเลคามาอ๋อโดม้าเกบาระบ่ไม่ติยะหูล่ะครับบะโลบะโลได้ละครับมาบาระถูกล่ะครับตบปอกซ้าพี่เนาะครับก้องอีเจอะลุเนี่ยตั้วจาบาเนี่ยตั้วจามาละอะลุเนี่ยตั้วจาได้มาจ้ะတော့ปิสุปันဖြစ်စေခန္ဓာဥပါဒณะခန္ဓာ၅ပါးဝိပဿနာဉာဏ်နဲ့ရှုရမှာเนาะမှန်ပါဗျာတရားအားထုတ်တဲ့ပုဂ္ဂိုလ်ကဆရာဖြစ်တဲ့ပုဂ္ဂိုလ်ကတဉ္ဉ္ခွေလို့ပြောလိုက်တဲ့ကကိုယ်အတိုင်းနဲ့တဉ္ဉ္ခွေလိုက်တာပေါ့မှန်ပါဗျာအဲ့တော့ခါပြောင်းပြောင်းထားဆိုတော့ခါမပြောင်းထားဘူးလားမှန်ပါဗျာဖက်လေးဝင်လေးလေးကိုရှုသွင်းလိုက်ဆိုက်ထုတ်လိုက်လို့မပြောဘူးလားပြောပါတယ်ဗျာနာဝနှကောင်းဝလေးမှာထိသွားတာလေးကိုတတိကပ်ပြီးတော့ကြည့်လိုက်လို့မပြောဘူးလားပြောပါတယ်ဗျာသူတွန်းဆိုင်ထုတ်လုတ်လိုက်တဲ့အခါကျတော့ထိသွားတာကမတွေ့ဘူးလားတွေ့ပါတယ်ခင်ဗျာထိမှုကြောင့်သိမှုလေးကမပေါ်လာဘူးလားပေါ်ပါတယ်ခင်ဗျာအဲ့တော့သိတာဟာတခြားလားနံတရားကသိတာလားနံတရားသိတာခင်ဗျာထိတာကတခြားလားယုတ်တရားကပေါ်လာတာလားယုတ်တရားပေါ်လာတာခင်ဗျာအဲ့တော့ထိတာကယုတ်သိတာကနံမနေ့တနေ့ကနံဟုတ်ရဲ့လားဟုတ်ပါဘူးခင်ဗျာမနေ့တနေ့ကယုတ်ဟုတ်ရဲ့လားဟုတ်ပါဘူးခင်ဗျာမနေ့ကယုတ်နံလားအခုယုတ်နံလားအခုယုတ်နံပါဗျာအဲ့တော့မနေ့တနေ့ကယုတ်နံတော့ရှိသေးရဲ့လားရှိပါဘူးခင်ဗျာဘာဖြစ်ခဲ့လဲဖြစ်ခဲ့ပါဘူးခင်ဗျာအခုရှုအခုတွေ့တဲ့ယုတ်နံတော့မှန်ပါဗျာမနေ့ကယုတ်နံတော့ရှိသေးရဲ့လားရှိပါဘူးခင်ဗျာဘာကြောင့်မရှိရလဲဖြစ်ခဲ့ပါဘူးခင်ဗျာသာလို့အခုရှုအခုတွေ့တဲ့ယုံနာကိုရှုခိုင်းနေနော်မှန်ပါဗျာအဲ့တော့ပိဿုပ္ပံတဲ့တဲ့ရှုမှန်ပါဗျာဘယ်လိုရှုရမှာလဲရှုပါတယ်ရှုပါတယ်အဲ့တော့ထီတီဟုတ်ရလားမှန်ပါဗျာပုဂ္ဂိုလ်သတ္တဝါတွေ့တာလားထီတီတွေ့တာလားထီတီတွေ့တာပါဗျာယောက်ျားမင်းမတွေ့တာလားထီတီတွေ့တာလားထီတီတွေ့တာပါဗျာအဲ့ဒီတိတိလေးပေါ်မှာတီးလို့နေတာလေးကတမာတိကွယ်တမာပါဗျာအဲ့ဒါမှာတမာတိဖြစ်တယ်လို့တိတိပေါ်မှာလေးကိုအာရုံရောက်အောင်ပို့နေတာလေးကဝရိယစိုက်နေတာလေးကတမာဝယမာတမာပါဗျာဟုတ်ရလားတမာပါဗျာပြစ္ဆုတ်ပါဖြစ်စေတိတိလေးကိုပေါ်မှာပဲရောက်မရောက်ရောက်အောင်အောက်မီပြီးတော့နေတာလေးကတမာတတိကွယ်နော်တမာပါဗျာအဲ့တော့တမာဝယမရဲ့တမာတတိရဲ့တမာတမာတိရဲ့ဆိုတဲ့နေရာဖြစ်စေခန္ဓာပေါ်လေးမှာစိုက်နေရမှာနော်မှန်ပါဗျာဘယ်မှာစိုက်နေရမှာလဲဖြစ်စေခန္ဓာပေါ်
เอ้ไซๆซื้อๆบ่ไอ้นี่เนี่ยนี่ก็ถี่นี่တော့โอ้อะกูถี่พี่တော့อะกูเป็ดตั้วเลยสรอกအဲ့တော့ ठी တာလဲမြဲတာမတွေ့ဘူး ठी တာလဲမြဲတာမတွေ့ဘူးဆိုတော့အနိစ္စပဲမဟုတ်လားမှန်ပါဗျာဘာလဲအနိစ္စပါဗျာဟောယုံနာဆိုတာဟာအနိစ္စတရားကြီးပဲဟုတ်ရလားမှန်ပါဗျာယုံနာဆိုတာဟာအနိစ္စပါဗျာဒီတရားကိုပဲပြောခဲ့တယ်မနေ့ကယုံနာဟုတ်သလားလို့မေးတော့မဟုတ်ပါဘူးလို့ဆိုမှန်ပါဗျာမနေ့ကယုံနာတွေ့သလားအခုဖြစ်စဲယုံနာတွေ့တာလားမနေ့ကယုံနာရှိသေးရလားရှိပါဘူးဗျာ။ဒါပြသွားလို့လဲ။ရှိပါဘူးဗျာ။နေ့လေကယုံနာတော့ရှိသေးရလားရှိပါဘူးဗျာ။ဒါပြလို့လဲ။ရှိပါဘူးဗျာ။မြဲတာတွေ့တာလားမမြဲတာတွေ့တာလား။မြဲတာတွေ့ပါဘူးဗျာ။ဩဖြစ်ဖြစ်တည်းကယုံနာတရားတို့သည်ဖြစ်ဖြစ်ဆိုတာမမြဲတဲ့သဘောကြီးကိုမြင်တာဒီပဲလေ။အနိစ္စသဘောမမြင်သွားဘူးလား။ရှိပါဘူးဗျာ။အနိစ္စညာရသွားတာအနိစ္စမြင်သွားတာဒီပဲလေသူပုဂ္ဂိုလ်ဒီတမာတိတိမဲ့ကံဖြစ်မနေဘူးလားဖြစ်ပါဗျာ။ဒါမဲ့ကံဖြစ်နေတာလဲတမာတိတိတမာတင်ကပ္ပဆိုတော့ကောင်းစွာကြံစည်ခြင်းကောင်းစွာမြင်ခြင်းဆိုတော့တမာတိတိတမာတင်ကပ္ပပညာမဲ့ကံလေရောမမြဲတဲ့သဘောကြီးကိုသိပြီဟုတ်ရလားဖြစ်ပါဗျာ။အေးဖြစ်ဖြစ်တမျှတရားတွေဟာအပြက်ကိုကြည့်တဲ့သွားတော့တာပဲခရဓမ္မဝေရဓမ္မကုန်ပြက်သွားတာအကြောင်းမကုန်သေးရဖြစ်လာတဲ့အကြောင်းဖြစ်ပြီးတဲ့တရားတွေလည်းပဲပြက်သွားကြတာကြည့်တယ်ပဲဆိုတော့အပြက်ဘေးကြီးနှိမ့်ဆက်ခံနေရတဲ့ဓမ္မတွေကမမြင်သွားဘူးလားမမြင်ပါဘူးခင်ဗျာအဲ့ဒီဓမ္မတွေတခြားလားဒုက္ခလားဒုက္ခပါခင်ဗျာဒုက္ခပိုင်လို့လားမပိုင်လို့လားမပိုင်လို့ပါခင်ဗျာအဆိုးရလို့လားအဆိုးမရလို့လားငါတို့တပားလို့ပြောဖြစ်ရဲ့လားမှန်ပါဗျာခုဖြစ်ခုပြက်တဲ့တရားကြီးမြင်လိုက်တော့ငါလို့ပြောလို့ပိုင်ဆိုင်တယ်လို့ပြောလို့ငါဝิญဉ်လို့ငါယုတ်လို့တတ်မှတ်သဘောရသလားမှန်ပါဗျာဒါတော့အတ္တတွေ့တာလားအနတ္တတွေ့တာလားမှန်ပါဗျာအနိစ္စဒုက္ခအနတ္တညာဒီတခြားလားဝိပဿနာညာလားဝိပဿနာညာပါဗျာဩခန္ဓာရှိလို့ဝိပဿနာညာရမှန်ပါဗျာအဲ့တော့ခန္ဓာရှိတော့ဝိပဿနာဉာဏ်ရောက်သွားတဲ့အတွက်ကြောင့်ဟောပထမသီလကိုမစင်ကြဲဘူးလားစင်ကြဲပါဘုရားသီလဝိတုဒ္ဓိဖြစ်တယ်မှန်ပါပါဘုရားအဲ့တော့စိတ်ကိုမစင်ကြဲနေဘူးလားစင်ကြဲပါဘုရားစိတ်ကစင်ကြဲတဲ့အတွက်ကြောင့်စိတ်ကဝိတုဒ္ဓိလည်းဖြစ်တယ်မှန်ပါပါဘုရားအမြင်ကစင်ကြဲတော့ဒိဋ္ဌိဝိတုဒ္ဓိလည်းဖြစ်သွားတယ်မှန်ပါဘာဖြစ်သွားတယ်လဲအဲ့တော့ပထမနံပါတ်1သီလဝိသုဒ္ဓိနောက်စိတ်စင်ကြဲတဲ့အစိတ်တာဝိသုဒ္ဓိနောက်အမြင်စင်ကြဲတော့ဒိဋ္ဌိဝိသုဒ္ဓိနောက်ကင်ခာဝိတရဏဝိသုဒ္ဓိကင်ခာဆိုတာယုံမာတာယုံမာခြင်းမှလွန်မြောက်သွားတာကိုကင်ခာဝိတရဏဝိသုဒ္ဓိမနောဘာယုံမလဲပုဂ္ဂိုလ်လီလာတတ္တဝလီလာငါလီလာယောက်ျားလီလာဝိညာဉ်လီလာအသက်ကောင်လီလာလို့ယုံမရှိသေးရဲ့လားရှိပါဘူးဗျာဘာကြမရှိတာလဲအနိစ္စဒုက္ခအနတ္တသဘောကိုမမြင်သွားဘူးလားရှိပါဘူးဗျာပုဂ္ဂိုလ်တတ္တဝတွေ့တာလားဓမ္မသဘောတွေ့တာလားဓမ္မသဘောတွေ့တာညာအဖြစ်အနိစ္စဒုက္ခဝိပဿနာဉာဏ်ရောက်သွားတာနဲ့သင်္ခါဝိရဏဝိသုဒ္ဓိကပြည့်စုံသွားပြီမှန်ပါဗျာဟုတ်လားမှန်ပါဗျာဘာပြည့်စုံသွားတာလဲသင်္ခါဝိရဏဝိသုဒ္ဓိဟုတ်ရလားမှန်ပါဗျာပฏิပဒာဉာဏဒသနာဝိသုဒ္ဓိပฏิပဒာကအကျဲဉာဏကညာဟုတ်ရလားမှန်ပါဗျာဒသနာကမြင်တာဒသနာကဘာလဲမြင်တာပါဗျာအဲ့လိုဘလို့မြင်တာလဲကျင့်လို့မြင်တာပဲမဟုတ်လားမှန်ပါဗျာဘာလို့မြင်တာလဲကျင့်လို့မြင်တာပါဗျာဩခန္ဓာရှိတယ်ဆိုတာတခြားလားကျင့်နေတာလားကျင့်နေတာပါဗျာဘာနဲ့ကျင့်တာလဲမဲ့ကင်ရှင်ပါဝိပဿနာဉာဏ်ရောက်အောင်ကျင့်နေတာကွမှန်ပါဗျာအဲ့တော့ကျင့်တာကိုစရဏလို့မဆိုဘူးလားမှန်ပါဗျာအဲ့ဒါကျင့်လို့သိတာကွမှန်ပါဗျာဘာလို့သိတာလဲကျင့်လို့သိတာပါဗျာโอ้เจ่นเนี่ยล้างหะมันเน่เป็นรู้แล้วแหละปฏิปทาสระอเจ่นถูกแล้วล่ะญาณะก็ญาณอ๋องาดีโลเจ่นล่ะโลดีโลอเมงกูงายะดาเบ้ถูกแล้วล่ะครับงาโลต้องได้ยะดาบาเนาะครับเออญาณก็เราหยอกพี่ตาพอถูกแล้วล่ะครับเอ้ากูปฏิปทาญาณทัศนะวิทุติအကျင့်အပေါ်၌ယုံမှားခြင်းမရှိတော့ဘူးမှန်ပါပါဟာဟုတ်ပြီငါဆက်ကျက်မှဤဒီအမြင်ဟာတန်နေပြီဟေ
အမှန်တရားငါရောက်နေပြီဥပမာပေါ့နော်မှန်ပါဗျာအဲ့တော့အမြင်တန်တာနဲ့အတွေ့အကြုံအားကောင်းသောဤတရားရှိတဲ့ပုဂ္ဂိုလ်ကလေမှန်ပါဗျာတရားအဝရိယအားတတိအားဤပြည့်စုံပညာအားဤပြည့်စုံသွားပြီအဲ့ဒါကိုတတိဘုသမာတိဘုပေါ့ဘုံ၅ပါးပေါ့ဟုတ်လားမှန်ပါဗျာအဲ့ဒီအားရလေပြည့်စုံသွားတော့ဝိပဿနာဉာဏ်ကြီးအားကောင်းသွားတာပေါ့ကွယ်မှန်ပါဗျာအဲ့တော့ညာနာညာနာအဲမေဃမေဃညာနာဒသနာဝိသုဒ္ဓိဟုတ်ရလားမှန်ပါဗျာအဲ့တော့ဒီလံဟုတ်တယ်မဟုတ်တယ်ကိုတိုင်းခြားပြီးတော့သိတာ level ဝိသုဒ္ဓိတပါးပဲမှန်ပါဗျာဒါအထက်ပိုင်းရောက်သွားပါပြီဟုတ်ရလားမှန်ပါဗျာအဲညာစင်လို့ပြောမယ်ဆိုရင်သစ္စာနုလောမိကညာလို့ခေါ်ပါပြီမှန်ပါဗျာဟုတ်ရလားမှန်ပါဗျာဖြစ်ပြမြင်သွားပြီကိုကွယ်မှန်ပါဗျာအေးဒီအဆုံးမှာကြာရဲ့ဝိသုဒ္ဓိခုနှစ်ပါးနဲ့အဆုံးသတ်လိုက်ကြတဲ့အခါကျတော့ညာနာဒသနာဝိသုဒ္ဓိညာနာကမဲ့ပေါ်မှန်ပါဗျာညာကတော့ပါတယ်လေမှန်ပါဗျာအေးညာနာဒသနာကမြင်တာမဲ့နဲ့မြင်လိုက်တာမြင်လိုက်မြင်ပယ်လဲပယ်ဟုတ်လားမှန်ပါဗျာအေးဒါကိုညာနာဒသနာဝိသုဒ္ဓိဝိသုဒ္ဓိခုနှစ်ပါးဘယ်နှပါးပါလဲအဲ့ဒါအလိုလိုဖြစ်တာလားအာထုံမှဖြစ်တာလားအမြင်မစင်ကြယ်သွားဘူးလားမစင်ကြယ်ပါဘူးအမြင်စင်ကြယ်တာတခြားလားကိလေသာကင်းသွားတာလားကိလေသာကင်းသွားတာပါဗျာအဲ့တော့ဝိသုဒ္ဓိဘယ်နှပါးပါလဲဘယ်နှပါးအစဉ်တိုင်းချက်သွားတယ်နော်ဟုတ်ပါဘူးဟုတ်ခုတော့မာမမသိဘူးလားသိပါပါဘုရားစောစောကတရားနာဘယ်လိုတလဲမာပါပဲကိုမာတာကိုဝန်ခံသွားပြီမာပါပါโอ้ดีขันนายะดาตะชาจองลามาเกลุลามาเกลุครับดีทุกข์ยะดาตะชาจองลากูมาเกลุลามาเกลุครับดีเสียนเยทุกข์มวยตีก็มลุตตาตะชาจองลามาเกลุลามาเกลุครับมาเกลุโอ้มามาอ๋ออาทุกข์ไปเยจี้เด้มาครับเอมาบาเด้สุดะเตียดีเนี่ยอสงตัดจะสุဟုတ်ရလားမှန်ပါဗျာအေးအမှန်တရားတွေကိုသိရင်ပြီးတော့ကောင်းသောအမြင်ကောင်းသောအကြံကောင်းစွာအပြောကောင်းမှုအမှုကောင်းစွာတက်မွေးကောင်းရေးလုံလကောင်းထတတိကောင်းပြီးဒီကြီးဤရှိလီကိုကောင်းစွာစည်းဘူးအထုံလိုက်ကြကုန်သည်ဖြစ်၍ကောင်းမှုပင်မျိုးကောင်းစွာပြိုးလျက်ကောင်းမှုကောင်းရေးကောင်းလေတွေနဲ့ကောင်းစွာစောင့်ရှောက်ကောင်းမှုရောက်ခါကောင်းပင်ကောင်းသည်ကောင်းချို့ပြီ၍ကောင်းကြီးဝေဝေကောင်းရဏဝေသောကောင်းတွေချမ်းသာကောင်းမြတ်ရတာကိုကောင်းစွာခံစားဆံစားကြရကုန်သည်ဖြစ်၍ဝါယခုဆက်ရောက်ယခုအေးသောအကာလီကောဆိုတဲ့အတိုင်ယခုလည်းချမ်းသာနောင်လည်းချမ်းသာအစဉ်အေးမြချမ်းသာသောအမတတတ်သောမြဲမောပြုရပါစေသာဟု၍ပတ္ထနာစုပြုကြကုန်ရာတည်း